ဓမ္မမိတ်ဆွေပြည်သက်ပေါင်းမင်္ဂလာပါရှင်ချန်နယ်လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဒီကမြတ်ဝိပေခြင်းနဲ့အကြောင်းအရာတွေကတော့သရဏဂုံသုံးပါးပရိစိတ်နေအကြောင်းလေးပဲဖြစ်ပါတယ်အေးသရဏဂုံပရိစိတ်နေသည်တမာရိရလွေ၍ကာယစိတ်ဓာတ်တုကနှစ်ပြားပွားစေပါတယ်သူတမာတို့မနှိပ်စင်နိုင်မငြင်းစင်နိုင်ကာရမဏ္ဍုတ္ထထမြင်ခြင်းဩဇာအာဏာကြီးခြင်းနဲ့အမြာတို့ချစ်ခင်လေးစ
များပြောသည်များပြုသည်များကိစ္စအဝါဝါတို့အောင်မြင်ပြီးစီနိုင်သည်မျက်နှာတည်ကြည်၍မတည်မဝေးသေးရခြင်းနိဗ္ဗာန်၏အထောက်အပံ့ဖြစ်စေနိုင်ခြင်းစသောအကျိုးကျေးဇူးများရှိပါသည်ပရိမစိမ့်မီတေဩဃာတအကတော်ခြင်းနေငါးပါးသီလစောင့်တည်ခြင်းနမောရတသုံးချိန်ရွတ်ဆိုခြင်းသရဏဂုံသုံးပါးစောင့်တည်ခြင်းဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိဒုတိယမိဗုဒ္ဓံတရဏံကိစ္ဆာမိဒုတိယမိဓမ္မံတရဏံကိစ္ဆာမိဒုတိယမိသံဃာတရဏံကိစ္ဆာမိတတိယမိဗုဒ္ဓံတရဏံကိစ္ဆာမိတတိယမိဓမ္မံတရဏံကိစ္ဆာမိတတိယမိသံဃာတရဏံကိစ္ဆာမိပါဏာတိပါဒဝေရမဏိတိခာပဒံတမရိယာမိအာဒိဏာဒါနာဝေရမဏိတိခာပဒံတမရိယာမိကာမေတုမိစ္ဆာစာရာဝေရမဏိတိတ်ခာပရံတမရိယာမိမုဒါဝါရာဝေရမဏိတိတ်ခာပရံတမရိယာမိသုရမေရာယမြေဆပ်ပမာရဌာနာဝေရမဏိတိတ်ခာပရံတမရိယာမိအာမမဏိပါ၏အရှင်ဖျားထို့နောက်တရဏဂုံသုံးပါးပရိစိတ်ဤစတင်ပါမယ်နိဗ္ဗာန်ကာလံဗုဒ္ဓံတရဏံကိစ္ဆာမိနိဗ္ဗာန်ရသည့်တိုင်အောင်မြတ်စွာဘုရားကိုစင်ရင်ကင်းပြောက်ချမ်းသာရောက်အောင်အားကိုးရာဟု၍မိဝဲစည်းကပ်တည်မှတ်ပါ၏ပရိတပတ်စိတ်ပါနိဗ္ဗာန်ကာလဓမ္မံတရဏံကိစ္ဆာမိနိဗ္ဗာန်ရသည့်တိုင်အောင်တရားတော်မြတ်ကိုစင်ရင်ကင်းပြောက်ချမ်းသာရောက်အောင်အားကိုးရာဟု၍မိဝဲစည်းကပ်တည်မှတ်ပါ၏ပရိတပတ်စိတ်ပါနိဗ္ဗာန်ကာလတန်ခံတရဏံကိစ္ဆာမိနိဗ္ဗာန်ရသည့်တရားတန်ဃာတော်မြတ်ပေါင်းကိုဆင်းရဲခြင်းမြောက်ချမ်းသာရအောင်အာကိုရာဟု၍မိဝဲစည်းကပ်တည်မှတ်ပါ၏ပရိတပတ်စိတ်ပါမှန်ချက်ကတော့ပါဠိနှင့်အနံ့အဓိပ္ပာယ်ကိုအရာကျက်ပြီးတော့တရားရှင်လုံးရှိသောပရိနှင့်တပတ်စိတ်ပါသက်စိတ်ပူဇော်လိုပါကပူဇော်လို့ရပါတယ်အဓိဋ္ဌံဝင်ပူဇော်လိုပါကတပတ်အဓိဋ္ဌံပါအောင်မြင်ပါကတလအဓိဋ္ဌံဝင်ပူဇော်ပါအောင်မြင်ပါကနာလ3လတနေ့စသည်လိုအပ်သလိုအဓိဋ္ဌံဝင်ရလေပူဇော်လို့ရပါတယ်။နံပါတ်4သစ္စာပြုပါ။ဘုန်းတော်ကြီးမြတ်တော်မူသောမြတ်စွာဘုရား။ဖရာတပည့်တော်တပည့်တော်မှသည်တရဏဂုံ3ပါးကိုတရားရှင်လုံးပရိဖြင့်3ပတ်စိတ်၍မြတ်စွာဘုရားပူဇော်ခဲ့ပါ၏။အိနီးယားမှာသက်စိတ်စိတ်တဲ့သူများအတွက်လည်းတရဏဂုံ3ပါးကိုတရားရှင်လုံးပရိဖြင့်သက်စိတ်စိတ်၍မြတ်စွာဘုရားပူဇော်ခဲ့ပါ၏။ဟုရေဆိုပါဤစကားသည်မှန်ပါသည်ဖေဟာဤမှန်သောသစ္စာစကားကြောင့်၎င်းဤတရဏဂုံသုံးပါးဤတကူသေးသောအာနုဘောကြောင့်၎င်းဖေဟာတပည့်တော်တပည့်တော်မှသည်သစ္စာလေးပါးမြတ်တရားကိုဝိဘဝတူတူဖြင့်လင်းမြန်စွာသိမြင်ရပါလို့ဤဖေဟာမိမိတို့သောစုတစုကိုမပြောင်းမလွှဲတောင်းပါပြည့်စုံပါသည်စု၏အများကြီးမတောင်းပါနှင့်ငါအမြဝေပါဤသို့ပြုရာအမြတ်ပုံညာကိုကြည်ထားမြင်ကောင်းမြင့်မို့တောင်းမကာကျူသာခြေသူအရှင်မွေးမိခင်နှင့်ဖခင်တို့အားယာညာပါစေအမြဝီမသွေနေစာဤကာယကိုစောင့်ထပီတဲ့ကိုစောင့်နှံလေမလတ်စေရပေးဝေငါဤဗိဒ္ဓဆွေညာဆေယသမဘူဝါကာစယာမယံစာဒီဝရက္ခအိနတ်ဘုံဝအာဂါတနံအထူးမ၍မပြတ်ပုံညာကုသလာကိုရကြပါစေအမြဝီတပ်ပိတသာတတဝါဟုနာနာလောကအနန္တရယ်မပြတ်စင်ကတတဝါသဂုံကိုဝါနှင့်ဝိညာဏနတိတိရှိကုဏပါများစွာအလုံးစုံဘုံသုံးဆက်တိဖြစ်ဖြစ်သမျှဝိနည်းအားအမြကုသူပေးဝေလို၏ထိုကုသလဤပုံညာကိုအမြရကြသည်ဖြစ်စေသောဝတ္တုံတရိဤမြေပန္တုသီလာထုလေတတ္တိအမှုသိစေသောကုသူအမြ၃ကြိမ်ပေးဝေ၏သာဓု၃ကြိမ်ခေါ်ဆိုပါဤတရဏဂုံသုံးပါးပရိစိတ်ဤအကြောင်းအရာလေးကိုဆရာကြီးမင်းသိမ့်ခါဤအစာအုပ်ထဲမှာခေါင်းနှုတ်တင်ဆက်ပေးလိုက်ရခြင်းဖြစ်ပါတယ်ရှင်။ဖေးတဲ့များရှင် channel လေးအားဆိုရင်ဓမ္မစာပေအကြောင်းအရာများ
ရိစိန်လေးများအတိတ်တန်ဝင်လေးများဒီမှန်ဖော်ရဘဟုသူတများကိုအမြဲတင်ဆက်ပေးနေတာဖြစ်တဲ့အတွက်နောက်ထပ်ဓမ္မမိတ်ဆွေများအတွက်အကျိုးရှိစေမယ့်ဓမ္မအကြောင်းအရာများကိုတင်ဆက်ပေးမှာဖြစ်တဲ့အတွက် channel လေးကို like subscribe လေးနဲ့ဘေးကနုတီချောင်းလောင်းလေးကိုနှိပ်ပေးခဲ့ကြပါအောင်ရှင်ဓမ္မမိတ်ဆွေပြည်သူအပေါင်းလေတရားသူတရားမြတ်တွေကိုအလိုလိုကိုကြင်ကြံအားထုတ်နိုင်ကြပါစေရှင်။